အားလုံးပဲမင်္ဂလာပါဘွန်မြူမာ channel ကနေပြီးတော့နေထွေးစွာနဲ့ပြန်လည်ကြိုဆိုပါရစေအကောင်းဆုံးဆိုတဲ့အရာတွေဟာအမြဲလိုလိုအတူစွန့်နေတတ်ကြတယ်ဆိုတဲ့ဆိုးဥစကားရှိပါတယ်ဒီဆိုးဥစကားလိုပဲအကောင်းဆုံးဆိုတဲ့အရာတွေအတူတူပေါင်းစပ်နေကြတာကိုတွေ့ရတတ်ပြီးတစ်ခါတလေမှအောင်မြင်ကြောကြားကြတဲ့နေပဲခြင်းမတူရင်တော့မှအောင်မြင်ကြောကြားတဲ့သူတွေဟာတယောက်နဲ့တယောက်ယဉ်နီကျောဝင်မှုရှိနေတာကိုတော့တွေ့ရတတ်ပါတယ်ဒါကလည်းအစိုးပါအောင်မြင်ကြောကြားတဲ့သူတွေဟာအောင်မြင်မှုတစ်ခုကိုတိဆောက်ခဲ့ကြတဲ့အခြေခံစိတ်သဘောထားတွေခံယူချက်တွေနဲ့ပိတ်ဆက်ခဲ့ရမှုတွေမှာတူညီတဲ့သဘောတဘာဝတွေရှိနေလို့လည်းဖြစ်နိုင်ပါတယ်။ဒီဗီဒီယိုထဲမှာအခုလိုကြောကြားမှုနဲ့ပဲခြင်းမတူညီကြပါမယ်။ပေါ်ရာရင်းတွေလိုမျိုးအပျော်တွေကိုမျှဝေတတ်ကြတဲ့နမကျော်စဖို့မိုးကြီးနဲ့ထိတ်တန့်ကစားသမားတွေအကြောင်းကိုတက်ဆက်ပေးသွားဖို့စဉ်းစားထားပါတယ်။ယူဆက်ကော်ဂီဆိုတဲ့နာမည်ကိုပရိသတ်တွေယဉ်နိမှုနဲကောင်နဲပေမဲ့ဆော့ဘေးလို့ပြောလိုက်မယ်ဆိုရင်တော့သူ့ရဲ့ကိုယ်ပိုင်အသားဟင်းလျာတွေပေါ်မှာတမူထူးခြားတဲ့စာဖြူပေးရဲ့ style နဲ့စုပုံမှုတယောက်ကိုတော့အပြင်းမြင်မိကြမှာပါဆော့ဘေးဟာစုပုံမှုတယောက်ဆိုတာထက်သူ့ရဲ့ကိုယ်ပိုင်အသားဟင်းလျာတွေနဲ့ပို့ပြီးတော့နာမည်ကျော်ကြားတဲ့သူဖြစ်ပါတယ်မြန်မာဝအနေတလက်ကိုတက်ဆင်ပြီးအထာကြကြနေတတ်တဲ့ဆော့ဘေးဟာအင်တာနက်ပရိသတ်တွေနဲ့စားသုံးသူတွေကြားမှာတော့နာမည်ကြီးတဲ့သူဖြစ်ပါတယ်ဒါပေမဲ့ဆော့ဘေးရဲ့ငယ်ဘွားကတော့ကြမ်းတမ်းခဲ့ပါတယ်။ငယ်စဉ်အချိန်တုန်းကဆော့ဘေးဟာတခုတ်သမားတယောက်ဖြစ်စတင်ခဲ့ရပြီးအခုလိုအထာကျတဲ့စုဖို့မှုတယောက်တော့မဟုတ်ခဲ့ပါဘူး။အသက်16နှစ်အရွယ်မှာပန်းချီငွေအမေရိကန်ဒေါ်လာ1500နဲ့နယူးယောက်မြို့မှာကိုယ်ပိုင်စားသောက်ဆိုင်အသေးစားလေးတစ်ခုကနေစတင်ခဲ့ရတာဖြစ်ပါတယ်။တူရကီငွေဘွားဆော့ဘေးဟာအခုတော့ကိုယ်ပိုင်စားသောက်ဆိုင်ပေါင်းများစွာပိုင်ဆိုင်ထားပြီးထိတ်တန့်အကြုံပေါ်ကစားသမားတော်တော်များများနဲ့အပေါင်းအသင်းဖြစ်နေတဲ့သူဖြစ်ပါတယ်။ဆော့ဘေးဟာရီယယ်မက်ဒရစ်အသင်းရဲ့ချန်ပီယံလိဘောလုံးပွဲတစ်ခုကိုတက်ရောက်ဖို့အတွက်ဖိတ်ကြားခံရပြီးသူတို့ပြင်အဆိုပါအချိန်ကစီယိုနယ်ဒိုမာဆယ်လိုနဲ့ရောင်ဘိုးစတိုလိုမျိုးကစားသမားတွေနဲ့လည်းအတော်လေးရင်းနှီးကြတာဖြစ်ပါတယ်။ဒါပြင်ဆော့ဘေးကိုရီယယ်မက်ဒရစ်အသင်းရဲ့အဝတ်လဲကန်တဲ့အထိကစားသမားကခေါ်ယူခဲ့ပြီးသူတို့နဲ့အတူတူအောင်ပွဲခံခဲ့ကြတာလည်းဖြစ်ပါတယ်။ဒါပြင်ကမ္ဘာကျော်စူပါမိုးကြီးဟာဘလွန်ဒီယောစူပါဘက်ကိုတက်ရောက်ဖို့လဲတရားဝင်ဖိတ်ကြားခံခဲ့ရပြီးထိတ်တန့်ကစားသမားတွေနဲ့တွေ့ဆုံမှုအခွင့်အရေးရခဲ့ပါတယ်။ဆော့ဘေးဟာအဆိုပါကစားသမားတွေနဲ့တွေ့ဆုံခဲ့ရတာကိုအကျိုးရှိအောင်လုပ်ဆောင်ခဲ့ပါသေးရဲ့။ဘာကြောင့်လဲဆိုတော့ဆော့ဘေးဟာဒူဘိုင်းမှာသူ့အသင်းဖွဲ့လိုက်မဲ့ဂျင်ငေါ့ပွင့်အဆင့်ရှိရဲ့အဆင့်မြင့်စားသောက်ဆိုင်ကြီးကိုလာရောက်ဖို့အတွက်ဖိတ်ကြားခဲ့သေးတာဖြစ်ပါတယ်။ဒီချက်ကပဲသူ့နဲ့ကျဲဝင်ကစားသမားတွေဂျာရဲကဆက်ဆံရေးကပိုပြီးအကောင်းလာစေအထက်ချက်လည်းဖြစ်ပါတယ်။ဒါဟာသူ့အတွက်ရောကစားသမားတွေအတွက်ပါနှုတ်နှစ်ပတ်အကျိုးရှိတဲ့အခြေအနေပဲဖြစ်ပါတယ်။ဒူဘိုင်းဆိုတာကစားသမားတွေအားလည်းရဲ့အပန်းဖြေခရီးသွားတဲ့နေရာတွေကတစ်ခုဖြစ်ပါတယ်။ကစားသမားတွေအနေနဲ့လည်းအရင်လိုစောက်တော့ဆိုင်တွေရှာနေစရာမလိုတော့ဘဲနဲ့အသားဟင်းလျာကောင်းကောင်းကိုပြေးဆန်းခြင်းနဲ့ဆိုရင်တော့ဆော့ဘေးရဲ့နားဆက်ကိုတွားရောက်ရုံပဲဖြစ်ပါတယ်။ရီဘာရီမက်ဆီနဲ့ဒေးဗစ်ဘက်ခန်ရဲ့သားလေးတွေဟာလည်းသူ့ရဲ့အမကန်ပရိသတ်တွေပဲဖြစ်ပါတယ်။ဗန်ဒိုက်ပေါ့ပါနဲ့မိုဟာမက်ဆာလတ်တို့ကလည်းသူ့ရဲ့ဆိုင်ကိုမကြာခဏလာရောက်တက်ကြပြီးသူတို့ဆိုင်ကိုလာတဲ့အခါတိုင်းမှာလည်းဆော့ဘေးကအမြဲတစေတည်ရင်အခန့်လေးရှိပြီးအမတ်တရဓာတ်ပုံတွေလည်းအမြဲရက်ကူးလေးရှိသူဖြစ်ပါတယ်။ဒါပြင်သူ့ဆိုင်ကိုလာစားကြတဲ့ထိတ်တန့်စားသုံးသူတိုင်းကိုဆော့ဘေးဟာသူ့ကိုယ်တိုင်ပြင်ထွက်ပြီးအခန့်လေးရှိရပြီးသူ့ရဲ့ကိုယ်ပိုင်အမတ်တစိတ်လိုဖြစ်နေတဲ့စားဖြူတဲ့ဟန်ကိုပါသူ့ရဲ့စားသုံးသူတွေကလိုက်ပါလှုပ်ဆောင်စေပါတယ်။အင်တာနက်မှာနာမည်ကြီးပြီးရဲ့နောက်ပိုင်းကစားလို့အဆိုပါဟန်ဘက်ဟာစားသုံးသူတွေဂျားရဲမှာပါနာမည်ကြီးလာတာဖြစ်ပါတယ်။ရော်နယ်ဒိုနဲ့မာဆယ်ဒါအပြင်ရီဘာရီတို့မျိုးကစားသမားတွေရဲ့စားပြုတ်နေတဲ့ဟန်ပန်တွေပါပရိသတ်တွေအတွက်အမြင်တစ်ခုကိုဖြစ်စေခဲ့ပါတယ်။ဆော့ဘေးဟာသူ့ရဲ့အစားသောက်နဲ့ပတ်သက်တဲ့အနေပဲမှာအောင်မြင်တယ်ဆိုတာမှန်ပါတယ်။ဒါပေမဲ့ဘလို့များထိတ်တန့်ကစားသမားတွေနဲ့အခုလိုမိတ်ဆွေရင်းချအထိယဉ်ညီသွားရတာပါလေ။အကြောင်းကတော့ဆော့ဘေးဟာကမ္ဘာထင်ကြီးမျိုးကြီးဖြစ်ကြပြီးကမ္ဘာကျော်ဘောလုံးသမားတွေခြေချရာမီလန်၊ဘာလင်၊မန်ချက်စတာနဲ့မော်စကိုအစားရှိတဲ့ထိတ်တန့်မျိုးကြီးတွေပါဖွင့်လှစ်ထားတာကြောင့်လို့ပဲဆိုရမှာဖြစ်ပါတယ်။ဒါပြင်ပဲရစ်နဲ့လန်ဒန်အစရှိတဲ့ကမ္ဘာကျော်ခီးတော်အပန်းမြေစရာမြို့ကြီးတွေမှာလည်းကိုပိုင်ဆိုင်ခွက်တွေဖွင့်လှစ်ထားပြီးသူကိုယ်တိုင်ကတော့ကမ္ဘာပတ်ပြီးအသားဟင်းလျာတွေကိုပြင်ဆင်နေတာဖြစ်ပါတယ်။သူဟာကမ္ဘာပတ်ပြီးစားသောက်ဆိုင်တွေမှာဦးစီးနေသူဖြစ်တာကြောင့်တခြားနာမည်ကြီးဆယ်လီတွေနဲ့လည်းသူဟာဆက်ဆံရင်ကောင်းရှိရတဲ့သူလည်းဖြစ်ပါတယ်။ဒါပြင်ဆော့ဘေးဟာသူ့ရဲ့တငယ်ချင်းကစားသမားတွေရဲ့ဘောလုံးပွဲတွေကိုလည်းမကြာခဏတွားရောက်အားပေးတတ်ပါတယ်။ဆော့ဘေးကတော့သူဟာဖြစ်နိုင်မယ်ဆိုရင်ဘလွန်ဒီယောစူပါဘက်ကိုနှစ်စင်တက်ရောက်ချင်းကြောင်းနဲ့ကမ္ဘာကျော်ကစားသမားကြီးတွေကိုလည်းအနီးကပ်မြင်ရတာဟာဘလောက်တောင်ရင်ခုံရတယ်လဲဆိုတော့လည်းဖော်ပြဖို့စကားလုံးတော့ရှာလို့မရဘူးလို့ပြောကြခဲ့ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗိုလ်မြင့်မာ channel ကနေပြီးတော့အခုလိုမျိုးအာကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေအာကစားနဲ့ဆက်နွယ်နေတဲ့အကြောင်းအရာတွေကိုတက်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကနှိမ့်စင်ဆုံးမြတ်ရှိစွာအားပေးနိုင်ပါတယ်။